်နေရောညီမလေးချောင်းပြန်လာတာလားအော်ဟုတ်တယ်ကိုကိုရဲ့အော်ပေပေကိုကိုရဲ့ညီမကြီးလို့ဘလို့ကွာနဲ့နေနေနေရတယ်ကိုကြီးဒီလောက်တော့တန်းနေမှသိတယ်ဘာလဲညီမလေးကကိုကြီးလားစာထုတ်လာတာတီလို့ဂျူဖားနေရလားဟဲကိုရဲ့တိသားရဲ့အော်ကိုကြီးညီမလေးသိရင်ညီစုစုလေးဟဲစုစုတန်းကားကိုဟုတ်ကိုရဆဲတဲ့ကိုမှုတပါတာနဲ့အောင်ပြရဆို။ဟုတ်ဟုတ်တယ်ညီမလေး။ဒါလည်းညီမလေးအကျွမ်းတာပဲလေ။ဟုတ်တယ်ကိုရမန်လေးကလေသူ့ကိုကြောင်းဆိုတော့မြဲအကျွမ်းနေရစုစုမှလည်းအဲ့လိုအကူမရှိတဲ့ကောင်းပါလေ။ကိုကြာသူ့တို့ကိုရအမြဲဖုံးနေဦးငယ်နေ။ဘာလဲလဲဘာလဲ။ဆောင်းနေကြတယ槍王我把他弄你了咧啊拍人嘛哇啊人往身边那要追着嘛呗古拉好耶这么多当年里的人没有多这么多年要打面怪比多了些你给我忙的妈的也来没见啊就牛的也来比别他家嘛ဟုတ်တယ်မခင်ကျုပ်လည်းဒီနေ့ဒီနေ့တားငယ်လေးအကြောင်းတွေးပြီးတော့စိတ်မကောင်းဖြစ်နေတာတားကြီးနဲ့တားလက်ကလည်းအငယ်လေးကိုချစ်ချစ်ခင်ခင်နဲ့စောင့်ရှောက်ကြပါလို့သူခဏခဏပြောတယ်ဒါပေမဲ့ဂရုမစိုက်ကြရှိတယ်လို့တော့အောင်းမေ့ကြသေးရဲ့လားမသိပါဘူးသူတို့လေးကိုအနည်းကမစောင့်ရှောက်မိတယ်ကျမရဲ့အပြစ်လည်းပါပါတယ်ခုနဖြတ်သွားတဲ့ဖူဖူလေးကိုမောင်နှမဆူကြည့်ပါဦးတယောက်ကိုတယောက်ချစ်လိုက်ကြတာမွေးကလေးကမတန်ဆောမှုဆိုပေမဲ့ဆယ်တန်းကိုဂုံတူးနဲ့အောင်တာတဲ့ဒုသားလက်ကလည်းနှစ်ခါဆက်ကြတယ်ဂုံတူးရှိပါတယ်ကွာအေးဒီဘသူကြောင့်ပဲဖြစ်ဖြစ်တားငယ်လေးရဲ့အနာဂတ်အတွက်အကောင်းဆုံးဖြစ်အောင်ကြိုးတူစီစဉ်ပေးခဲ့ရမှာပေါ့ပြီးတော့ဟိုဘဘအဖေကိုအောင်တော်တို့နဲ့လည်းကြိုးတိုင်မင်းပါဘူးအင်းကဲ။ဒါနဲ့လူထမင်းတော့ကျူရမယ်။ဩဘေးလေးတူစားမှာပေါ့။တော်မီရောမင်းစားမယ်လား။ဟုတ်တယ်။လာ။ဒါရီမလား။ဟုတ်တယ်။ဟဲ့။တနေ့လေးရင်းနေရွှေ့တယ်။အင်းပါ။ဩထမတားလေး။လိုက်လို့你好，你好。打那个什么呀？电话那些，我从我们家下来回来，还在那里当时在听你在屋，当妈妈家属在家来陪。啊，哎，刚来过啊，就在带，喏，白露没有熟，现在那边在切鱼东西，后面拿来，喏，好的。嗯，这马路啊里，过去里也算啥哦，拥挤路，老老宽皮外面，都伢盖了看的要加油。好盖了。မဲမအေးမြလို့ညာလေဆင်းရဲဆုတ်တဲ့နေလားမသိပါဘူးမတန်ဆွမ်းတဲ့ကလေးကိုအလုလုပြီးခိုက်ခိုက်ရတော့အံ့ဩပါရဲ့အဲ့လိုခဏခဏပြောခံရရောက်ကြတယ်သူတို့ပြောတယ်လို့ဟုတ်ဘူးဆိုတာကိုလိပ်တာပုံမင်းနဲ့စိတ်တော်ကောင်းတော့ရှင်ဩမင်းမဲမတန်ဆွမ်းမှုပေါ်မှာသူတို့အမြင်နဲ့မှားယွင်းနေတော့ပါဥပမာဖေသာနဲ့ညာသာအဆောင်ရက်တာချင်းတူချင်မှတူတယ်ဒီလူတိုင်းလူတိုင်းမှာလည်းအဲ့လိုပဲဆောင်ရွက်ချက်တွေအားနည်းချက်တွေဆိုတာရှိရတယ်။ငါတို့တားလေးကကိုရင်ကမတန်ဆောင်းတာကလွဲလို့ခုံပေါက်ပြီးလောတာမျိုးမလုပ်နိုင်ဘူးလေ။သူ့လမ်းကိုသူရှောက်နိုင်တယ်။ညာကြီးကောင်းတယ်။အေး။တန်ဆောင်းတဲ့လူတွေမလုပ်နိုင်တဲ့အလုပ်တော်မှာငါတို့တားလေးကလုပ်နိုင်တယ်။အဲ့ဒါကိုရင်စားမှမင်းမရ။ဒီဘာမှစိတ်မကောင်းဖြစ်နေတယ်နော်။ဟုတ်တယ်ဟုတ်တယ်။သူတို့ကလေကိုရင်ကတန်ဆောင်းပြီးစိတ်ကမတန်ဆောင်းကြရဘူး။ဟုတ်တယ်နော်ခင်ဗျ။ငါသမီးကတော့ညာကြီးအရာကိုလုံခဲ့သွားပြီ။ဆက်ပါ။မေ။ဟင်။ကိုလေးတမီးတင်ကြည့်နေလား။စားကုန်ပါလို့။ဘာလို့ပြောလဲ။စားကုန်သွားမလို့။ဘလို့လေးနဲ့သွားမှာလဲ။ဘယ်ကပေးမှာလို့။ဟာလေးမြေကြည်ရတို့ရဲ့အအောင်တို့ရဲ့သူတို့လည်းပါတယ်လို့
ุณว่าเอาขึ้นในที่ได้ก็มาสิอะไรที่หูก่อนนะพี่นี่หูต้องมีสนามเลยเอาหน้าสุดมีเป๊ะเช่นไหนสวยคือตาลิปีพี่เอามาบอกตัวพี่เองพี่เอามาบอกเอาเล็บปากเลยสุดมันเลี้ยวคอตัวแบบนั้นตัวพี่ตู้เล็บเยอะมากเลยตัวพี่เองมันเลี้ยวมาอ้าเลยไล่มันปูนานอยู่บ้านนี้我们家嘞，我不能靠近，我不要有多环境的，都没吃的没。都没吃的，都没吃的。毛利亚都明天是苦的了没有，累的了没有，他们吃菜的了没有嘞，都没吃的。我旁边没，都买，都没有没落了，比如多菜的了呢，标价了高万好的，多了我们靠近。大米。แต่มีรู้ว่าก็มองเรื่องพวกมาไอ้มาจารอเลยชี้ชี้เก่งเก่งจริงๆนั่นน่ะไม่ใช่ไอ้พี่ของตัวเราเลยขอมาตัวจริงๆจ้าลายมองเรื่องเดียวเท่าที่จะมีเงี้ยเงี้ยด้วยเดียวนิ่งแต่เด็กนิ่งตัวเราเองนี่เขาแต่มีแต่มีผู้เป็นไม่เป็นอะไรมองเรื่องพวกมาแต่มีรู้ว่าพี่รู้จะเล่าดอกเจนนาเดียร์จะเก่งไปหนิจ้าฮะพ่อพี่อะไรไม่มีทางปูโซ่เนี่ยมีเส้นเนี่ยไปไอ้จริงอะพี่งานลาบีฮะที่มันไม่มีเสียงหูดังแบบนี้อะติดหูฮะขนาดนี้แบบสองพันพันแก่ไหมเนาะอีบ้าอีบ้าทำไมเนาะเกิดวันนี้เลยมันตั้งไงจริงเนี่ยสามีผมมองว่าไม่แบบสุดแล้วที่มีอะไรนอนไหมเนาะแล้วถ้าเข้ามาแบบตู้แต่มีตั้งแต่ขวานี่เท่าไหร่เนาะจริงไหมเราปังเนี่ยมาจ้าหนิพี่ยี่เนี่ยอากงไม่เป็นไรแล้วต้องมีตัวดีเลยอีตัวเนี่ยมวยเดี๋ยวมันมาเยี่ยนเอาชิ้นอะไรเข้ามาเลยมีตัวตาเงยตรงนี้นางยี่ด้วยตัวกางสูงเพียงกูเรียกจูบีโร่ซีซินทารุงนับไปเจ็ดปีมาแล้วเฮ้ยโอ้ไม่น่าจะกว่าแปดปีนะบางปีมาแล้วกูยังดีกว่าการันมาบอกยังไม่รู้ว่าจะได้สักกี่ปีเท่าตอนนั้นเราเรื่องมันเลยยังมีเรื่องการได้แข่งมาปูซูนี่กูดีกว่าเราไม่ต้องมีแต่สิ่งเช่าเท่าไหร่มาตาเรื่องเดียวเองนะเท่าไหร่จะน้องเบลล์บาหมาเลยดีกว่าจะจะน้องมีแต่สิ่งแต่นี่เนี่ยบาเช่นเลยบาเช่นเลยสู้เองเนี่ยดีกว่าปูซูนี่นะดีกว่ามาแต่สักกี่ปีเราตุ๊ดจะบาทุ่มอะไรเนี่ยตาเย่ไอ้คลิ้นเลี้ยงกูมีมวยเท่าไรจะตาเลยวะตุ้มเล็กด่าไปเลยลุงด่าสุดเลยจีบไปจีบโยจีบไปจีบหนาบตาเลยไม่รู้ว่าโยไล่ดีบอกอีเว้ยจนเราลบจีบอีเว้ยเอ้ยเมื่อตัวเองเนี่ยมันแนวมันเท่มันเนี่ยเบียนทับไปคุ้มพี่ลาวมาเนี่ยยังไม่จานเลยจ้ะตั้มเองกูไปเอาหมดเลยจนเราไล่แค่กูThank you.
မြဝင်နိုင်တဲ့ထဲမှာပေါင်းသင်းဆက်ဆံရေးတော့လုပ်ရတည်ကြတယ်လုပ်ရချူစားအဲ့ဒါမှဆရာမင်းမဟုတ်ဘူးဟာတော်ပြီပါခြေပြည့်ဆိုတာနားလဲကျူရပါဟာသေးလေအားကျလာတာဟဲ့ဟာကြည်လေလုံဆောင်တော့ပြရတယ်ဟာဟာသာစိတ်ရအောင်ကိုကြည့်ရမယ်ပြရတယ်ကြောက်ရအောင်ဟုတ်ကဲ့ဟာဒီလိုကြောက်တယ်ဟာဘာကြည့်ကြလဲဟာလာအဲ့မနေ့ကပြန်ရောက်တယ်ပဲ။ဒါမင်္ဂလာကိစ္စရဲ့အစီအစဉ်အရမ်း။သူ့မိဘတွေကတခါတည်းလိုက်လာတယ်ဟုတ်လား။မဟုတ်ဘူး။ဟာလန်ကသားနဲ့ယူပြီးဟိုမပြန်တော့ဘူးဆိုတော့စိတ်ဆိုးပြီးလိုက်မလာကြအောင်။အဲ့ဒါဆိုညီမလေးတင်ငွေချလိုက်လိုက်မယ်ကိစ္စပြတ်သွားပြီပေါ့နော်ဟိုဟုတ်လား။မဟုတ်ဘူး။ငါဒီမှာအရေးကြီးကိစ္စကြီးပြောနေ။နင့်အရေးမပါတဲ့ကိစ္စနဲ့ဝင်ရှောက်နေတယ်။ဗဇက်ပိုက်ပြီးတိတ်နေတာဟာ။တိုင်းရတယ်ကိုပဲ။ဒါပြီးတော့ဒေါသကြီးနေရတာပဲ။ကဲဆက်ပြောပါအောင်ဒါလိုမင်္ဂလာကိစ္စဘယ်လိုစီစဉ်မလဲသူတို့ဘက်ကတောင်းမျိုးဆိုတော့တောက်ဘက်ကအားလုံးတောင်းဖို့ယူရအောင်ဟာငါ့ကိုဖြစ်ပြီးညံ့လိုက်တာကွာအဲ့ဒီတော့ကိုဘက်ကအော်အမင်းမှမျိုးကျွန်တော်ဆိုမယုံဘူးလားဟဲ့မင်းနော်မင်းဘာစကားပြောရလဲမရှိုင်းလိုက်လားကဲမင်းတို့ညီကောင်နှစ်ယောက်လုံးပါဇက်ပိတ်နေကြတာကွာမိသားစုတွေတခါတလေဆွန်လုံးညီတွေ့ရမင်းတို့ရံဖြစ်နေလူကြားလို့တော့မကောင်းဘူးဒါကြီးဖေတို့တရားပြောမင်းတို့မင်္ဂလာဝဲကိစ္စကိုဖေတို့ကအားလုံးစီစဉ်ပြီးပြီဘာလို့သေးတို့ဟမ်ခန့်ဝင်ပစ္စည်းလည်းဝဲပြီးပြီလေတားရဲ့နေဖို့ကိစ္စကိုသူတို့စီစဉ်ပေးမဆိုဟုတ်တယ်မင်းသူတို့ဘက်ကတာဝန်ယူတော့ဆိုတော့ဟိုနေဖို့ကိစ္စကိုတားပဲတာဝန်ယူတော့မယ်ပြီးတော့ဟလာကလည်းအရင်တော့စီစဉ်သားလို့မျိုးဟိုမှာလင်္ကာလအလုပ်သွားလို့ပြင်ဒီတို့တလပြန်လာပြင်ဟိုပြန်သွားအဲ့လိုမလုပ်တော့ဘူးလေတားဘယ်ဒီမှာမိခိုးပြီးနေတော့ပူကောင်းတာဗောတားကြီးရဲ့မင်းမရတော့လေလင်မယားဆိုကြိုက်ခွဲနေတာမကြိုက်ဘူးဟိုအဲ့ဒါကြောင့်တားကိုအမွေခွဲပေးပါမယ်တားတို့နေဦးအိမ်နဲ့ရှာအောင်လက်ထပ်ပြင်တားကုမ္ပဏီမှာလာပါတာလုပ်မလုပ်တော့အပြင်ကုမ္ပဏီတစ်ခုမှာရှယ်ယာဝင်လုပ်မလို့အဲ့ဒီအတွက်လည်းအရင်ကြီးလိုနေအဲ့တော့ကျွန်တော်တားတယောက်အနေနဲ့မိဘကိုတရားရှိရတဲ့အမွေခွဲပေးပါကိုယ်ယူအမွေခွဲပြီမှဆိုလို့ရှိရင်ဟိုကျွန်တော်ခင်းတဲ့ဖုံမလဲအမွေခွဲပြီပါနော်ကဲနေကြစမ်းပါဦးကွာဘာလဲပြောပြရမင်းမင်းอ่ะမင်းอ่ะမိသားစုတွေကတာကြီးဆုံးမင်းကိုအဖေတို့ကအကောင်းဆုံးကြောင်းမှထားခဲ့တယ်တင်းတင်းလျော့ပတ်တဲ့ဝန်စားစင့်တယ်ချမ်းမာရေကောင်းအောင်ချွေးမွေးပြူစောက်ရှောက်ပြီးခဲ့တယ်အေးမင်းကြောင်းပြီးသွားလို့အလုပ်ရပြန်တော့မင်းရတယ်လာစားမင်းမင်းတုံးအခြေအနေမကောင်းရင်မင်းအမေစီရတော့မင်းတောင်းတုံးသေးဟမ်အဖေပင်စင်လာစားလေးနဲ့မင်းအမေအထယ်ဆိုင်ရရတဲ့ဝင်ငွေလေးနဲ့ကျန်တဲ့ညီကိုမောင်မလေးဘယ်ရပြည့်စုံဆောက်ရှောက်ပါဘောမင်းကွာတော့အကြီးဆုံးဖြစ်ပြီတော့အုံတော့မရှိဘူးမိဘတွေမသေးသေးဘူးမင်းမလို့အမွေတောင်းရဲ့ကျွန်တော်ရဲ့တားကြီးတောင်နေနဲ့တကယ်လို့အလုပ်တောင်းတာပါအခုမပေးလဲနောက်ပြရမှာပါတက်ရှိထင်ရှားရှိနေတဲ့အချိန်မှာတောင်းတော့ရတဲ့ရထိုက်တာရတော့ဗျာအဲဆိုရင်ကျွန်တော်လည်းအခုချိန်နေတောင်းအောင်ပါဗောဟုတ်တယ်မင်းတို့အကုန်လုံးပြောတာမှန်တယ်တမင်းမောင်နှမတောင်းအောင်လို့ညီနေရဖို့တော့အရေးကြီးရတော့ပေးဟာဘယ်လိုပြောလိုက်လဲမောင်နှမတောင်းရမှတ်သားငယ်လို့ဘာမှတော့ထားကြမှာတော့
တော့အစ်မလေးကခေါင်းမာတယ်လေ။မင်းတို့မိဘမသေးခင်အမွေတောင်းတယ်လို့လူကြားလုံးမှာမကောင်းဘူး။ဒီအောင်မင်းပါမင်းဘယ်လောက်လိုချင်လဲပြော။မောင်မအားလုံးညီတို့ညှက်ခွဲပေးမယ်ဆိုရင်တော့ငွေစုံပေါင်းတော့ငွေပါကျွန်တော်ပေးရပါမယ်။ဘာကွာဟဲ့ကောင်။ဟုတ်တယ်အငယ်ကောင်ပတ်စံအောင်တရားရမ်းနဲ့ညာရမ်းတော့ခွဲခြားသိတာပေါ့။ဟောအမွေတွေဘလို့ထင်းထင်းဆောက်ဆောက်နေပါလေ။အဲ့တော့ကျွန်တော်ထင်းထင်းဆောက်ဆောက်တာပဲ။အချိုးမြဲရတာခါကျရင်သူ့ပေးတော့မှာပေါ့။မင်းမဆက်ကောပိတ်ထား။ဟမ်။ငါတို့မိဘနှစ်ပါးတက်ရှိထင်ရှားရှိနေတဲ့အချိန်မှာတော့ငါတို့တားငယ်လို့မင်းကညီတယောက်လို့အသိမှမပြုဘူး။အကျင့်နာတရားမရှိဘူး။အဲ့ဒီလိုကောင်မျိုးကဒီစကားမျိုးထွက်လာ။ငါဘလို့ပုံစံနဲ့မင်းကိုလူချိုပါ။ဟမ်မင်းရောမင်းရောကမင်းကြီးအရေးကောက်ကောက်ကိုအကျင့်တာတရားမရှိသေးတာမင်းမိမကရောငါသားလေးကိုဘလို့အကျင့်တာတရားရှိမှာဘယ်တော့ဆိုင်နေကောင်ပေါ့မင်းတို့ကဆက်ထွက်သွားတော့ဖေကျွန်တော်မင်းလာဟဲ့မင်းပါစကောပိတ်ထားငါနားသေးငါကောင်းဆုံးဖြစ်အောင်စီစဉ်ပေးမယ်အခုမင်းတို့ကဆက်ထွက်သွားခေါ်တော့တားလို့ကဖေကဘယ်လိုလုပ်လဲတော့ကိုယ်ကခင်ဗျားရှိတဲ့ဒီစကားလို့ကြာကျွန်တော်စဉ်းစားပါမယ်။အေးဗျာဘလို့ပဲဖြစ်ဖြစ်ပုပ္ပါစီရမိနေပါကျွန်တော်တို့မိပါလေဆိုဆိုမှမူညံ့ဖျင်းခဲ့လို့ပဲပြောရမှာပေါ့ဆိုတော့တော့ကျွန်တော်သားငယ်ဆုံးရတူပါတို့ကိုယ်မာရီယာတားငယ်ကြီးနဲ့မောင်နှမတော်ရတာကိုသူတို့ကရှက်နေကြတယ်ဂရီလီနဲ့သူမကစားချင်ဘူးပြီးတော့တားငယ်ကြီးပုံမှာအချင်းနဲ့တရားမရှိကြဘူးဗျာဘယ်လိုပြောရမလဲဗျာကျွန်တော်လေးတားငယ်ကြီးနဲ့ပတ်သက်လာပြီးအဲ့ဒီအတွေးတွေဝင်လာရင်ငါများမရှိတော့ရင်ဆိုတော့ตีอ่ะมาเหมือนกันจ้าวได้ไอ้นี่เราไม่ต้วยบาเลยจ้ะตูรู้แหละไม่ตีน้ําไม่เลยที่รู้ขึ้นมาตะเกยတော့ญาญีตันซ้วนเนี่ยคลีเดียวมาญาญีเนี่ยคลีนี่10นาทีเต็มไม่ใช่ตูรู้ตะนายောက်တော့เต็มได้ค่ะเออเนี่ยตูรู้ต่ําไปกว่าล่ะไปตัดกว่าล่ะไปไอ้ไอ้ไอ้ด้วยจ้ะตีเนี่ยหลูมาเลยใส่ชิชินี่เนี่ยเฉยไปพี่တော့ตูไปเต็มน่ะကျွန်တော်တာကြီးတမီးကြီးတို့ဒီကျွန်တော်တောင်းငယ်ပုံကနားလေလာစာနာတက်လာကျွန်တော်ဘာလုပ်ရမလဲဆိုတော့ကိုတော့အချင်လေးပါလေးပြေးခါတယ်ဟမ်တောင်းခေါ်ပြီးလိုက်လာလဲဆိုတော့ကြားပြောလို့လေအာကျန်လာတာလာတောင်းလာဘာအကြောင်းများရှိလို့လဲကြားရဲ့ဟာဘယ်လားအဲ့ကျွန်တော်ကဘူဘူးလေ။သူကအခုစာပေးစာယူတဲ့နေကွန်ပျူတာစာကြည့်စာရေးမှာလုပ်လုပ်နေတယ်။အော်တော်လိုက်တာပေါ့။ဟာ။တောင်းဦးဖေဖေကိုတခါပြောတဲ့ future star အဖွဲ့အကြောင်းလေ။အေးအဲ့ဒါဥရှင်းပြလိုက်ပါဦး။ဟုတ်ကဲ့ဒီလိုပါဘူး။ဟိုငယ်မတန်ဆွမ်းကလေးတွေရဲ့မိဘတွေပေါင်းပြီးတော့ဟို future star ဆိုတဲ့အဖွဲ့လေးတစ်ခုဖွဲ့စည်းကြပါလိမ့်မယ်။ဟုတ်။အဲ့ဒီအဖွဲ့ကဘာတွေလုပ်ပေးတာလဲဆိုတော့ဥကပြောပြပါလားကာရဲ့။ငယ်မတန်ဆွမ်းကလေးတွေရဲ့ကလေးတွေကိုဘယ်လိုပြုစုပူထောင်ပေးရမလဲအဲသူတို့ရဲ့အနာဂတ်အတွက်ဘာလို့ဘယ်လိုလုပ်ဆောင်ပေးကြမလဲဆိုတာကိုဟိုတိုင်းပြည်ဆောင်ရွက်ပြီးတဲ့အခေါ်ကြီးပါဘူးဟိုဆရာဝန်တွေဥပဒေပညာရှင်တွေလည်းဘာတွေလို့ပြောတယ်ကခုလောက်ခင်ဗျားအဲ့ဒီအဖွဲ့နဲ့သွားတွေ့လို့ရှိရင်ခင်ဗျားအသားအတွက်အကောင်းဆုံးအကြံဉာဏ်တစ်ခုရမယ်ထင်တယ်ကောင်းလိုက်တာကောင်းပါလေကျွန်တော်သွားတွေ့ပြီဟိုဘူတာလေဦးအဲ့ဒီဟိုကျူသားစတာအဖွဲ့ကိုလိုက်ကိုပြေးမှာမလားဟုတ်ကဲ့ပါဦးလိုက်ကိုပြေးပါမယ်အေးကျေးဇူးပဲကျေးဇူးပဲကဲကိုအောင်တော်ကြီးခင်ဗျားတို့မိသားစုကျေးဇူးကိုကျွန်တော်ဘယ်လိုစမှန်းမသိတော့ဘူးရပါလေလားကျေးဇူးတွေရတကယ်တော့လေတော့ပြေးပါလားရတော့ပါဟုတ်ကဲ့ပါ
ဟာဒါအခုကျွန်တော်မေဆွေဦးလာမယ်စနေနေ့ဟုတ်ကဲ့ဟုတ်ကဲ့ပါဟိုဒီအမကြီးတွေကတီချာစတာဖွဲ့ဝင်စကူတန်မိပါတယ်ပါဟုတ်ကဲ့ပါအမထိုက်ပါဦးဟုတ်ကဲ့ဟုတ်ကဲ့ပါညပါတယ်နေအေးကဲဟိုကလေဒီကခုအောင်တော့ပြောပြလို့ဒီအမရဲ့ခံစားချက်ကိုလေကျမတို့သိပြီးပါပြီဘာလို့လဲဆိုတော့ကျမတို့ဒီမိဘတွေကဒီကလေးဒီမိဘတွေအားလုံးอ่ะပေါ့เนาะခံစားချက်ချင်းကတော့အားလုံးအတူတူပါပဲမှရေဒီကလေးတွေဟာပတ်ဝန်းကျင်မှာဆိုလို့ရှိရင်လည်းနားလည်မှုရှိတဲ့ပတ်ဝန်းကျင်တွေလိုအပ်ပါတယ်မှရေမိသားစုတွေမှာဆိုလို့ရှိရင်လည်းမိသားစုတွေကရှင်းတတ်တဲ့မိသားစုတွေယူရတတ်တဲ့မိသားစုတွေလိုအပ်ပါတယ်မိသားစုနေလည်းသူ့ကိုပြစ်ပယ်ဖို့ဖြစ်ပါဘူးစာတင်ချောင်းကိုသွားပြန်တော့လေဒီကလေးပုံမှာနားလည်တဲ့ဆရာဆရာမတွေလိုအပ်ပါတယ်နားလည်မှုလွမ်းမသွားတဲ့အခါကလေးတွေရဲ့ခံစားချက်တွေပိုပြီးပြင်းထန်လာပါတယ်ဟုတ်ကဲ့ခုလိုကြားရတာဝန်တာပါလေရှင်ဟုတ်ကျမသိကျင်တာလေးတခုမေးရစေအခုလိုညံရင်မတန်ဆွမ်းတဲ့ကလေးအတွေ့မိဘလေးညံမျက်껙ပြူသွားတဲ့ခါကျရင်ကလေးရဲ့ရရင်ရတတ်တဲ့အမွေနှစ်တည်းအတွက်ဘယ်လိုစီစဉ်ပိုင်ခွင့်ရှိပါသလဲရှင်မတန်ဆွမ်းသူပဲဖြစ်ဖြစ်တန်ဆွမ်းသူပဲဖြစ်ဖြစ်မိဘရဲ့အမွေကိုအားလုံးကဒန်းတူရပိုင်မှရှိပါတယ်ရှင်ဒီလိုညံရင်မတန်ဆွမ်းတဲ့ကလေးတွေဟာဆိုလို့ရှိရင်လေမိဘရဲ့အမွေကိုကိုယ်တိုင်ထိမ့်သိမ့်နိုင်သည်ဖြစ်စေမထင်းသိမ့်နိုင်လို့ရှင်လေယုံကြည်စိတ်ချရတဲ့တူတူယောက်ကနေပြီးတော့ထိမ့်သိမ့်ဆောက်ရှောက်ပိုင်ခွင့်ရှိပါတယ်ရှင်။တန်ဆွမ်းပြီးတော့အရွယ်မရောက်သေးတဲ့ကလေးတွေရဲ့အမွေဥစ္စာကိုလည်းတစုံတစ်ယောက်ကထိမ့်သိမ့်ကာကွယ်ဆောက်ရှောက်တဲ့တာရကတွေလည်းအများကြီးရှိပါတယ်။ဒါကြောင့်မို့ဒီညရင်မတန်ဆွမ်းကလေးတွေနဲ့ပတ်သက်ပြီးတော့လေကျမတို့ဒီညရင်မတန်ဆွမ်းမိဘတွေအားလုံးဟာဒီကလေးတွေရဲ့အနာဂတ်အတွက်ကိုကျမတို့မိဘတွေအားလုံးကဒီကလေးတွေကိုကိုသားသမီးနဲ့မချာကာကွယ်ဆော့ရှော့ဖို့အတွက်ကျမတို့ဒီ future star ဖွဲ့ပြီးလို့ဖွဲ့စည်းထားခြင်းဖြစ်ပါရဲ့ရှင်။ Okay. Okay. ခင်ဗျားသားငယ်အတွက်တော့ဘာမှစိတ်မပူနဲ့တော့စိတ်ချလက်ချတာနေတာနော်။ဟုတ်ကဲ့ပါရှင်။ကျမသားလေးလို့ညာရင်မဖွင့်ပြူသေးတဲ့ကလေးတွေကိုပြုစုစောင့်ရှောက်ပေးမှအဖွဲ့စည်းလေးပေါ်လာတယ်ဆိုတော့ကျမရင်ထဲမှာဖြစ်ပေါ်နေတဲ့အပူပင်တွေကလေတစ်ဖက်လောက်ကိုတက်တာသွားပါတယ်ရှင်။ကျေးဇူးတင်ပါတယ်။ကျမတို့ကလည်းကျေးဇူးတင်ပါတယ်။ကျမတို့တွေကမိဘတွေတုံ့နဲ့တူအပြည့်ကျေးဇူးပြုနားလည်မှုတွေနဲ့ဖွဲ့စည်းထားတဲ့ဖွဲ့စည်းဖြစ်ပါတယ်။ကျမတို့အဖွဲ့စည်းမှာအမကြီးတို့လည်းပါဝင်လှူရှာပေးပါလို့ကျမတို့ကဖိမှန်တကပြုပါတယ်ရှင်။အော်ကျမသားလေးလို့ညာရင်မဖွင့်ပြိုးတဲ့ကလေးတွေညာရင်ဖွင့်ပြိုးဖို့အတွက်ဆိုတော့ကျမတို့လည်းပါဝင်လှူရှာပေးရမှာပေါ့ရှင်။ဒီနေ့ကတော့မင်္ဂလာပဲဗျာ။နော်သားလေးအတွက်လည်းစိတ်ချမ်းသာတော့ပြီ။ဟုတ်မိုင်းတို့အားလုံးလည်းကျေးဇူးတင်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါရှင်။ကျမတို့ကလည်းမိုင်းတို့မေတ္တာတကားဖွင့်ပြီးကျေးဇူးပေးပါရှင်။ဟုတ်ကဲ့ပါဟုတ်ကဲ့ပါရှင်။ဘာကွာတာကြီးမင်းခုနပြောလိုက်တဲ့စကားပြန်ပြောလိုက်စမ်းအငယ်ဆုံးကောင်မင်္ဂလာအခန့်ဝကြံခေါင်လောက်ပြောတော့ပါပဲနေစမ်းပါငါတန်းငယ်ယူမင်းတို့မင်္ဂလာပွဲကိုဘာဖြစ်လို့ခေါ်မလာစီတင်လာလဲဘာဖြစ်လို့လဲဆိုတော့အဖေလက်တည်ပါတယ်သူ့ကိုခေါ်လာခဲ့တယ်ကြီးကအထူးစားလုပ်ပြီးဝိုင်းကြည့်ကြတယ်အတင်းပြောကြအဲ့ဒါကိုတားမခံနိုင်ဘူးတို့အိမ်မှာထားခဲ့တော့ဘာဖြစ်မှမဟုတ်လို့ပဲအဖေကဟာတာကြီးမင်းအကျဉ်းသားတရားကင်းမဲ့လားဟမ်တဲ့ကောင်တားငယ်လေးကမင်းရဲ့ညီအရင်ခောက်ခေါက်ကွာအေးသူ့မှာညာရင်နဲ့နေတာကလွယ်လို့ခံစားတတ်တဲ့နှလုံးသားသူ့မှာရှိတယ်မိသားစုတွေနဲ့သူပျော်ရွှင်ဖွယ်ပါဝင်ဖွယ်ရှိတားငယ်ဒီကိုတောင်ရည်ကိုငါတို့မိသားစုစီးနေရနေပြီးတော့ဘေးရဘူးဘေးတားပြောတာလားမင်းကမင်းဘာပြောချင်တယ်လဲဆိုတော့ငါနားလေမင်းကစကားတက်ပြောလိုက်မယ်ငါတောင်ရည်လာခွင့်မရှိတဲ့မင်းတို့မင်္ဂလာပွဲငါလည်းမလာဘူးအေးမင်းရောမင်းလည်းမလာသေးတော့ဘူးကွာဟုတ်ပြီဒါကလို့မပြောစကားမစုံနေဘူးမင်းတို့မင်္ဂလာပွဲကိုအခမ်းအနားဆုံးဖြစ်အောင်ငါစီစဉ်ပေးမယ်ရှင်းတယ်နော်